ဘာမစ်စတရီချန်နယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘာမစ်စတရီချန်နယ်ရနေဒီတစ်ခေါက်စာရေးဆရာလွင်ဦးဟန်ရဲ့ Run ဆိုတဲ့ပရလောကဇလန်တွေရဲ့အပိုင်း၃ကိုထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကတော့တင်ဆက်သူကိုဇော်ပါ။ငါဆေးုံတော့နာမည်ပြတ်ပါပြီ။စိတ်တယ်မကြပါနဲ့ဥပတ်။ဆေးုံအော်ရာဘက်မှာတာဝန်ရှိတယ်။သူဘာမှမသိဘူးပဲပြောနေတယ်။တာဝန်ယူမှုမရှိဘူး။သူတကယ်မသိလို့နေမှာပါ။ဒေါက်တာရာဘတ်ကစိတ်သဘောထားကောင်းပြီးရိုးသားပါတယ်။သူနာပြုတ်ဘာကြောင့်သေးတယ်ဆိုတာသိချင်လို့ CCTV ရေကော့ကိုပြန်ကြည့်တာဘာမှမရှိတော့ဘူး။ဖြစ်ပြလိုက်ကြရလား။မဟုတ်နိုင်ဘူးဥပတ်။ငါလည်းအသေးချာသွားကြည့်ပြီ။အဲ့ဒီနေ့မှာ CCTV အလုံးလုံးပင်မဲ့ရေကော့လုပ်တဲ့စနစ်တခုချိုးရင်းနေလို့ဖြစ်မယ်။မဟုတ်တာမပြောနဲ့မူရက်။ဘာတွေဖြစ်နေရလဲ။စိတ်အေးအေးထားပါဥပတ်။ငါစုံစမ်းပေးပါမယ်။စေးုံလည်းနာမည်မပြတ်ပါဘူး။မပြတ်ပဲနေမလားမူရက်ဆေးုံမသူနာပြုတ်ကိုတနက်နက်မှားပြစ်မိတာရောဟိုရဲစုပ်လေးကောင်လူတက်မှုနဲ့အဖမ်းခံရတာရောတည်င်းတွေထဲမှာဟိုးလေးတကြောကြောဖြစ်နေပြီသူနာပြုတ်စားတာကတရေပူးနေသလိုရေးထားတာမဖတ်မိဘူးလားတည်င်းစာကတော့ခွေးမိတ်လိုက်တာကိုလည်းစိတ်ဝင်စားအောင်ချက်ကားပြီးရေးကြမှာပဲဇာရာအပြစ်ခံရတဲ့အချိန်မှာငါကိုယ်တိုင်ရှိနေတယ်မင်းရှိနေုံနဲ့တက်တယ်မခိုင်လုံဘူးမူရက် CCTV ရကော့ကအရေးကြီးဆုံးပဲသူတို့မှားပြစ်မိတယ်ဆိုတာခိုင်လုံအောင်ပြနိုင်ရမယ်မဟုတ်ရင်ငါဆေးရုံကသူနာပြုတ်ဟာတရေဝင်ပူပြီးသူတို့ကိုရန်ရှာလို့ပြစ်တက်လိုက်ရပါတယ်လို့ပဲထွက်ဆိုကြမှာအဲ့ဒီကိစ္စတွေအားလုံးငါတောင်းဝန်ထားပါကောင်းပြီမင်းကိုယုံကြည်လို့လွှဲလိုက်မယ်ဒါပေမဲ့ငါကတော့စောင့်ကြည့်နေမယ်မင်းမားတာနဲ့မင်းကိုလည်းအလုပ်ဖြုတ်ပြစ်မယ်မူတဲ့ငါဘက်ကမှားလို့ဖြုတ်မယ်ဆိုရင်အချိန်မရွေးဖြုတ်နိုင်တဲ့ဥပ္ပငါအနေရကိုအစားဝင်မဲ့ဆရာဝန်တွေဆေးရုံရှိမှတန်းစီနေတယ်အဲ့ဒီအတွက်ဝမ်းနဲ့မှမဟုတ်ဘူးမင်းနဲ့ငါတငယ်ချင်းတွေပါမင်းရဲ့အကျိုးစီးပွားပြတ်အောင်ငါမလုပ်ဘူးအသက်နဲ့ရင်းပြီးစောင့်ရှောက်ပေးရမှာငါတောင်းဝန်ပဲဥပတ်ကောင်းပြီလေငါစောင့်ကြည့်နေမယ်ဇာရကိုရင်ခွဲစစ်ဆေးပြီးပြီလားဒေါက်တာဆိုနာစစ်ဆေးပြီးပါပြီဒေါက်တာမူရက်တင်းနဲ့တန်ရလေးချက်စလုံးကတေးစီလောက်တဲ့နေရာတွေကြီးပဲထိမှန်ကြတယ် CCTV ရကော့ကြည့်ပြီးသွားပြီမဟုတ်လားကြည့်ပြီးသွားပါပြီဇာရရဲ့ပုံစံကမူမမှန်ဘူးခေါင်းကနောက်ပြန်လဲသွားတယ်ဆိုကြတဲ့ကမဟုတ်သေးဘူးသားမလူတယောက်ကခေါင်းနောက်ပြန်လဲဖို့ဆိုတာဘယ်လို့မှမဖြစ်နိုင်တဲ့ကိစ္စကျွန်တော်အထင်တော့ဇာရာကတေဆုံးပြီးလောက်ပြီအဲ့ဒါကိုကျွန်တော်လက်ခံတယ်ဒေါက်တာဆိုနာအရေးပေါ်တကားနာက CCTV မှာဘာမှမပေါ်ဘူးအသေးချာပြန်ကြည့်တော့အဖြူရောင်အရေးကြီးတစ်ခုဟာဖုံးကွယ်ထားတယ်တကားနာမှာရေခွက်တွေ့တယ်အဲ့ဒီရေခွက်ကဇာရာရဲ့ကျင်ငယ်တွေပဲတရုတ်တိုက်ဆွဲထားတဲ့ပုံစံမျိုးလည်းမရှိဘူးဆိုတော့ဇာရာကအဲ့ဒီမှာကလေးကအသက်ပြောက်သွားခဲ့ပုံရတယ်။ဒါဆိုရင်ဇာရာရဲ့ခန္ဓာကိုယ်မှာဟိုတယောက်ရဲ့ဝိညာဉ်ပူကပ်သွားတာဖြစ်နိုင်တယ်။ဒီအတိုင်းဆိုရင်အချိန်နဲ့ကတော်တော်ဆိုးနေပြီဒေါက်တာမူရက်။နောက်ထပ်ဘာတွေဖြစ်လာအောင်လဲမသိဘူး။ဟုတ်တယ်ဒေါက်တာဆိုနာ။ဟိုအလောင်းကောင်ကိုမိရှုဖြစ်ချင်နေပြီ။အမှုမပေါ်သေးတော့လေဘာမှလုပ်လို့မရဘူးလေ။အဲ့ဒါကြောင့်လေမျိုးသိပ်ထားရတာပေါ့ဗျာ။ဇာရာတနာပါတယ်။ဘာအမှားမှမလုပ်မိပဲ။တားကောင်ဖြစ်သွားရရှာတယ်ဒီကောင်ဘာလို့ပြချင်တာလဲဆိုတာစဉ်းစားမရဘူးသူဘာလို့လဲဆိုတာသိဖို့လိုတယ်ကျွန်တော်ကတော့ဗျာစုံတော့ဘက်ကို CCTV ရကော့ပြလိုက်စေချင်တယ်ဒါမှ तू လဲသဘောပေါက်သွားမယ် तू ရဲ့အဖွဲ့ရဲ့အတွက်လဲအဆင်ပြေသွားလိမ့်မယ်ထင်တယ်အခုလောလောဆယ်တော့မပြနိုင်ဘူး तू ကအဲ့ဓာရီကိုယုံကြည်မှာမဟုတ်ဘူးဗျာမယုံကြည်လို့ရမလား CCTV ရကော့ကိုချပြတာတော့မယုံကြည်ဘူးဆိုရင်သူယူနေလို့ပဲဒေါက်တာမူတဲ့ခမားစိတ်နဲ့သူ့စိတ်ကတူတာမှမဟုတ်တာဗျာခမားတွေးတယ်လို့ဖြစ်လာရင်တော့ကောင်းတာပေါ့ရဲဆိုတာကသိတဲ့အတိုင်းပဲ CCTV record ကြီးဖျောက်ပြတ်ထားလို့ဆိုပြီးကျွန်တော်ကအမှုစင်လိမ့်မယ်ခမားပြောတာလည်းဟုတ်တာပဲခေါင်းတလုံးပို့လိုက်ရင်အကြံကောင်းများပို့ထွက်မလာလို့ပါမထင်တဲ့ဒေါက်တာဆိုနာခေါင်းများတိုင်းမကောင်းခေါင်းနှလုံးနဲ့မြင်းကပြေလို့မရဘူးဗျာဘလို့ဒေါက်တာမူတဲ့ခေါင်းနှလုံးရှိရင်မျက်လုံးလေးလုံးပါတယ်အုံနှောင်းတစ်ခုရှိတယ်ဒါပေမဲ့အုံနောက်တစ်ခုနဲ့တစ်ခုကဆုံးဖြတ်ချက်မတူဘူးအတွေးကောင်မတူဘူးတလုံးကအရှိကိုသွားဖို့စဉ်းစားနေတဲ့အချိန်မှာနောက်တလုံးကအနောက်ကိုသွားဖို့စဉ်းစားနေမယ်မျက်လုံးလေးလုံးထဲမှာနှလုံးပဲအသုံးဝင်နေခေါင်းတစ်ဖက်စီမှာရှိတဲ့မျက်လုံးနှလုံးကသူတို့အချင်းချင်းပြန်ကြည့်နေကြတယ်ဘရောမှအလုံးမဖြစ်ဘူးတော်လားဆိုနာဒါဆိုရင်ကျွန်တော်တို့ဘလို့ဆက်လုပ်ကြမလဲကျွန်တော်တို့ရေခဲတိုက်ထဲမှာစောင့်ကြည့်ကြတယ် CCTV နဲ့ကြည့်လေရတာပဲမဟုတ်ဘူးတော်လားဆိုနာကျွန်တော်တို့ကိုဘာလို့မလဲဆိုတာသိကျင်နေတာသဘောပေါက်ပြီဒေါက်တာမူရက်
จะนอนเลยขมย่านเนี่ยปูบ้างไหมเปล่าไอ้ลาวเราชีก็ได้เดี๋ยวมาโอมาไม่ชีมาพี่มาตู้ก็ไปรูเพชรยามเลยสุราไอ้ยังส่งเส้นสายยามไหมไอ้ลูกพี่เลี้ยงอยู่อาจจะไม่ชีไปไหนหรอกมาพี่เชิงอุจาจะนอนรู้ลูกเสียงเลยอ่ะย้ายตลอดมากงไปไหมตู้เนี่ยมาสาวไปไหมดูอ่ะอาจจะช้าเลยเราละสุนะถ้าเลยเข้าใจไปจะนอนกางส่งพี่อ๋องซีเซนบ้างไหมจะนอนเลยเส้นสายท้าวบ้างไหมเปล่าใช่ป่ะเลยขมย่าบ้ามามาเส้นสายเนี่ยจะนอนว่าจะนอนซีเซนไหมกางนั่งลงสีดำมากางขมย่าตัวบ้าดาวดามูเร่ชีก็ได้เชื่อมากอร์ดาร์ดชาวส่งเสียงยูเลียนนี่เลยอาลองเตียนตรงเลยกูCCTV เดี๋ยวมามีตัวไล่อะไรใครมาอาเมอหลังจากจับจะตัวนี้อาลองเตียนตรงเลยฮะชีก็ได้เชื่อมาตายูเลียนนี่ทำเขาไปชิวเนตรีเนี่ยชิวเนผู้กู้ตัวเลยกอร์ดาที่กูยูชานี่เลยตูน่าพิวซาร์เตะส่งเงบินเอาไปชีก็ได้เดี๋ยวมาลองกางยันตัดเองอะสีหงตะคุลงจะเนี่ยตัวเกเรจ้วยไอ้ที่กอร์ดากูช่างช้าจ้าเลยยังไงอยู่เนี่ยนี่ส่งมาชีนี่เลยเสียงวันเรียนหน้าเนี่ยส่งเลยอาต้องมาพิวจ้าเราเปล่าแต่ชีวันนั้นนี่ก็เลยไอ้ที่กอร์ดาเนี่ยหน้าเนี่ยส่งกูแต่ชีวันมาลูกจ้าเลยที่เสียหลักเลยกอร์ดาจะชอบยูช้านี่เลยอาลองเตะเนี่ยตรงเลยกูอาเตะช้าจีเนี่ยสิตรงเลยก็ชุดที่ยัดดันตัวบีกอร์ดามามีดีอะไรตับเฉยๆที่ตัวบ้านนี่ไอ้ที่ใช่ไหมCCTV กล้องมันก็ยัดจีนี่ได้ลูกที่เอาเย่ปงยี่ก็ยกที่เอ่ปอลาราจังอาเมก้าอันนั้นจะจับเจ็บบีท่านี่ยานี่ท่านี่อะไรปารีอัลลาCCTV ปงยี่ดีก็มาเทมช้าเจ็บตัวบีทีวีพันดาบีบอกมาเส้นจังมีอ่ะปอลาเลยไอ้ดีน่าปงแม่ตายจำเจ็บตัวบีปีรอปงแม่ตายจำเจ็บตัวบีน่าลูกยี่กูมันมีอะไรบ้างไม่สุดเดียวเนี่ยพงยี่นี่สิเราจะไปมาตั้งใจอะไรจังโอมาเล่นจีไรเด็กค่ะจำเจมามายิ่งชินเลยหอยปูมากาโก้เมียจวนเลยยาวารีใครจะรู้กูชิลูน้ำมันจะขลายไหมพงพี่เล่นสาวกูยับีหอยปูมากาโก้อัติชาจีไรเด็กค่ะลูกเดียวกายิ่งชินเลยลูกเบย์จำเจมามายิ่งชินเลยวารีเชียงไกยงมาเล่าวันเกิดดีมาเช้าเนี่ยเจอสิกาบีที่เป็นแม่เลยจะคู่ลุงอยู่จะข้ามามาจงจุยบุราจาโอมาอาอาเต้นเลยมีมีตาวันทั้งสาวเนี่ยเชียงไกยงเนี่ยกอร์ดามาแต่ยังเช่าเดลูอันนี้ส่วนเนี่ยจะจ้างนี่จริงโอเลยมันนึกตะเข้บ่าวทำไปไม่เลยกูได้ยินทุนยาเลยยากาแต่ตีทุนีบีพิเศษด้วยไม่ยอมจีรุมาพิเศษเอาบ่าวไม่ไปดูเลยโอมาไม่ไล่ตีหน้าจะยังเนี่ยตีหน้าจะยังเนี่ยตีส่งเงินดูยังแล้วเท่าไรเอ็งว่าจะกากาอันลูลูเป็นทัวร์ตัวบ่าวเลยงาอุมาเช่าเนี่ยให้กงงาเจ้าได้ได้กงมาหอบุไม่ยังงาเลยเท่ามากกว่าไม่ยังตาลีกูแต่ซาสิลีบจะบีคุยจุดจีเมย์อุมาคับจุดจ่อสุสุเน่อลองเทตาร์เอไอ้กันอันวันตะกากูจะไปไล่เสียมาเจมบะกูสั่งตรงขังเลยอะไรจังน้าเปลี่ยนแรงจ้าตัวบาลีเล่จ้าเรนี่อาเปลี่ยนท่าบุจูซานี่เสียมาแล้วนับพักกูเช่ากันบีเจมจีมาเดียวได้สวยขังยาอะไรจังอาทิตย์เดือนพิจิกาเสสุโอเฮบียงแกนี่บาลีงาอุลุสันเฮกงงาอุลุสันเสสุยงแกนี่มาคุยสิกรียามยาเตียนทาร์เอสบวยกูจะเล่าเนี่ยแกมีอะไรจะเอาสบวยบอกว่าสตีเลมันเนี่ยดูคุ้ยสิกรียามยาจำยังบอกกูจ้าลาบีแล้วจะพักก็คุ้ยสิแข่งตรงจ้าตะคุกูก็อยู่เลยเด้ไอเดียใช่มาเว่ข้านากูเมียวเตียนไล่จะเอาลีเดมาเยอะกันเยอะกันพี่ตัวบีมาจ้าเก่งยังคุ้ยสิบอกกูยังตัวบาลีมันไม่เล่าเนี่ยลูกสาวคุ้ยมาด่าคุ้ยสิแข่งตรงจ้ากันสองท่าเลยแล้วกูเช่ากันท่าบีเช่นพักกูทุกข์ให้บุปผู้นี่จะเอายงกันยังจะยงลาบารีข้านากูตะคุลงลีเดตุเป็นเหมียวบีมายงนายอองเช่ากันท่านายเนี่ยคงอาเนอสวนอสากูอมาก้าทิ้งเล่นตรงลงในบาบีและเช้าจ้ากูเลยลูกชายยังไม่ยาอองเช่ากันท่าจริงขันนี้อะไรงากูมันลูกบ้านเนี่ยกว่าเกจ้าบ่าวจะน้องเกจ้าบ่าวคุ้ยสิข้านงท้ากันสองเลยแล้วจะพักกาจะเล่ามังหูยูดีทุเลาจังอุมาเงยดังอ๋องโอเฮไลปารีเสียงตะคุลงด้วยซีซีทีวีตัดเส้นทางในนิยาริโกจิชูนายเองแล้วมาลีเซ่เอลีดีทีวีเลี้ยงตัดเส้นทางไปทีวีตะลงมาเงยเวมังนั่งเสกูตะเบียนเดจิชูนายเนี่ยเอลีดีทีวีมีอันนั้นยูเนตรีเนฟูยังเวยงยินจีแทนก้าปากเองทัลลีกาเนี่ยเย่บอลลีกาเนี่ยมีอากูจิชูนายเนี่ยทีวีกูตาอาเมตยาวเนี่ยต้องมาการันจิชูนี่เองกอริรามาอัลลังเตนเนตุนเลยินตาตัวเองเชิงวัยยงเนี่ยมันเลวช้าในเรื่องปงยืดกูยินตัวเลยอะไรจัง
အာမတ်ကမျက်လုံးပြူးသွားပြီးဒေါက်တာမူရတ်ထံကိုဖုန်းဆက်လိုက်ပါလေ။ကလထိုင်ကိုနောက်မီ၍ခဏမိန်နေကိုင်းစပွဲပေါ်မှာတင်ထားတဲ့လက်ကင်ဖုံးမြည်တံကြောင့်ဖုံးကိုယူကြည့်လိုက်တဲ့အခါအာမတ်ခေါ်ဆိုနေကြောင်းသိလိုက်တာကြောင့်လက်ကင်ဖုံးကိုအမြန်ယူကာပြန်ဖြေချလိုက်တယ်။အာမတ်ဘာထုလို့လဲ။ရင်ခွင်းရုံထဲမှာပြဿနာတက်နေပြီဒေါက်တာ။ဘာပြဿနာလဲအာမတ်။အိုမာရင်ခွင်းစင်ပေါ်မှာသူ့ကိုယ်သူဓာတ်နဲ့လှီးနေတယ်။ဟေးသူနားမှာဘာရှိတာလဲ?ဘာမြင်ရလဲ?ဘာမှမမြင်ရဘူး။သူအရန်ကိုထိတ်လန့်နေတယ်။အခုညီတောင်းနေတယ်တောက်တာ။အမြန်သွားမှဖြစ်မယ်။အေးငါအခုသွားမယ်။လုံချုံရေးတွေကိုအမြန်အကြောင်းကြား။ဒေါက်တာဆိုနာကိုဖုံးဆက်ပြီးရင်ခွင်းရုံကိုချက်ချင်းလောက်ပြောပါ။ဟုတ်ကဲ့ဒေါက်တာ။ဒေါက်တာမူရက်ကလက်ကင်ဖုံးကိုပေါင်းပြီးအိတ်ထဲကိုထိုးထည့်ပြီးအခန်းထဲမှာအမြန်ပြေးထွက်သွားတယ်။ဒေါက်တာမူရက်ကရင်ခွင်းရုံတကားကိုတွန်းဖွင့်လိုက်တဲ့အခါခွဲစိတ်ခမ်းသူဓာငယ်ကိုကင်ဆောင်ပြီးရင်ခွင်းစင်ပေါ်မှာရုံးကန်နေတဲ့အိုမာကိုမြင်တွေ့လိုက်ရတာကြောင့်အိုမာရဲ့အနာကိုသွားဖို့လှုပ်စဉ်ကျမ်းမြေပေါ်မှာကြာနေတဲ့ခွဲစိတ်ခံသူကရိယာများကလှုပ်ရှားလာတာကြောင့်ခြေလမ်းများတုန်ခွနဲ့ရပ်တန့်သွားတယ်။ကျွန်ုပ်ကိုကယ်ပါဦးဒေါက်တာကျွန်ုပ်ကိုချုပ်ထားတာရုံးလို့မရဘူး။တတိလုံးဝမလွတ်စင်တဲ့အိုမာမိလက်ထဲကစကက်ဘက်ကိုလွတ်ချလိုက်လွတ်ချလို့မရဘူးလက်ကိုချုပ်ထားပြီးကျွန်ုပ်ကိုဓာတ်နဲ့ထိုးနေတယ်ဒေါက်တာမူရက်ကလက်ကင်ဖုံးကိုအမြန်ထုတ်ကရဲရရှိဘက်ကိုဖုံးလန်းဆက်လိုက်တယ်ဟယ်လိုရဲရရှိဘက်ကလားဟုတ်ပါတယ်ကျွန်တော်ဒေါက်တာမူရက်ပါရင်ခွင်းရုံထဲမှာအရေးတကြီးပြဿနာဖြစ်နေလို့မြင်လာခဲ့ပါဘယ်လိုအရေးတကြီးပြဿနာဘယ်လိုအရေးတကြီးပြဿနာလဲဒေါက်တာမူရက်အရေးမကြီးရင်ကင်းလက်နေတဲ့တပ်ဖွဲ့တွေကိုလှုပ်ပေးလိုက်မယ်ခမည်းကိုယ်နဲ့လာမှဖြစ်မယ်ဘာခမည်းရဲ့အဖွဲ့၄ယောက်စလုံးထောင်ထဲမရောက်စေချင်အခုချက်ချင်းလာခဲ့ပါအိုကေကျွန်တော်အခုလာခဲ့မယ်10မိနစ်အတွင်းရောက်မယ်ရဲရရှိဘက်နဲ့ပြောဆိုပြီးတဲ့အချိန်မှာစေယုံလုံချုံရဲ့ဝန်ထမ်းလေးယောက်ရင်ခွင်းရုံထဲကိုရောက်လာကြတယ်။လုံချုံရဲ့ဝန်ထမ်းလေးယောက်ကရင်ခွင်းစင်ပေါ်မှာသွေးသက်အလင်းလင်းဖြစ်နေတဲ့အိုမထံကိုသွားဖို့ပြုစင်မှာဒေါက်တာမူရက်ကအလင်းမြန်တားလိုက်တယ်။သူ့နားကိုမသွားကြနဲ့။ဘာဖြစ်လို့လဲဒေါက်တာ။အခုလောလောဆယ်ဘာမေးကုန်မှမမေးကြနဲ့ကွာ။သူ့ကိုယ်သူတတ်သိဖို့လုပ်နေရလေ။ကျွန်တော်တို့ကဲမှဖြစ်မှာပေါ့။သူ့ကိုယ်သူတတ်သိနေတာမဟုတ်ဘူးကွာ။မင်းတို့မမြင်ရတဲ့သူကသူ့ကိုယ်တတ်ဖို့လုပ်နေတာ။ဟာဒေါက်တာပြောတာကျွန်တော်နားမလည်ဘူးဗျာ။နားမလည်လို့ရှိရင်ပါဇက်ခဏပိတ်တာကဲလို့ရပြီဆိုတဲ့အချိန်မှသွားခဲ့ကြလုံချုံကြီးခေါင်းဆောင်ကဒေါက်တာမူရက်ကိုနားမလည်သလိုကြည့်ပြီးခေါင်းကိုခါရမ်းလိုက်တယ်အာမလုံနဲ့ကျွန်တော်ကဲကြပါဦးအိုမာရဲ့ခွဲစိတ်ဓာတ်ကင်ထားတဲ့လက်ကရင်ဘက်ကိုတဖြည်းဖြည်းချင်းလှိဖြတ်နေတယ်အိုမာရဲ့အခြေအနေကအသက်အန္တရာယ်နဲ့နီးနေတာကြောင့်လုံချုံကြီးခေါင်းဆောင်လည်းရက်ကြည့်မနေနိုင်တော့ပဲအိုမာထံကိုပြေးသွားပြီးလုံချုံကြီးသုံးယောက်လည်းကောင်းဆောင်တော့ကနေအပြေးလိုက်သွားကြတယ်။အာ။အိုမားရဲ့အနီးကိုရောက်ခါနေမှာလုံချုံကြီးကောင်းဆောင်ကလေထဲကို၆ပေကမြောက်တက်သွားပြီးလေဘင်းကိုဆုပ်ညစ်ကညလုံးများပြူပြီးရုံးကန်နေတယ်။အဲ့ဒီအဖြစ်အပျက်ကိုမြင်လိုက်ရတဲ့လုံချုံကြီး၃ယောက်ကဒေါက်တာမူရဲ့အနီးကိုပြန်ပြေးလာပြီးစကားပြောစက်နဲ့လုံချုံကြီးဌာနကိုအကြောင်းကြားကြပါလိမ့်။မင်းဘယ်သူလဲ?လူတွေကိုဘာဖြစ်လို့ဒုက္ခပေးနေရလဲ?ဒေါက်တာမူရဲ့ပြောဆိုလိုက်တဲ့အချိန်မှာအလောင်းစင်ညာဘောကနေအလောင်းများတဆက်ဆက်လှုပ်လာကြပြီးလုံချုံရင်ဝန်ထမ်း၃ယောက်ကကြောက်လန့်သွားကြပါလေ။ဘာတွေလဲဗျာ။မင်းတို့မြင်တဲ့အတိုင်းပဲလေ။အီဒစ်အာအီဒစ်ဆိုသူလုံချုံရင်ခေါင်းဆောင်ဟာကျိုးဆွဲချခံရသူတယောက်ကဲ့သို့လေထဲမှာတက်နေပြီးရှာထွက်ကဇက်ကျိုးကျသွားပါလေ။အမလီကျမ်းပြေပေါ်ကိုပြုတ်ကျလာတဲ့လုံချုံရင်ခေါင်းဆောင်အီဒစ်ကိုလုံချုံရင်ဝန်ထမ်းတွေကတွားရောက်ကဲ့တင်လို့ပဲမဲ့လေ။ကြောက်ရွံ့နေတာကြောင့်မတွားရကြပဲဒေါက်တာမူရက်ရဲ့အနောက်မှာရပ်နေကြတယ်။လက်ကင်ဖုံးမိလာတာကြောင့်ဖုံးကိုဖွင့်ပြီးနားထောင်လိုက်ပေမဲ့လေဒေါက်တာမူရက်ရဲ့မျက်လုံးတွေကအိုမထံကိုသာစူးစူးဆက်ဆက်ကြည့်နေပါလေ။ဒေါက်တာရဲရရှိတယောက်နဲ့ဒေါက်တာဆိုနာတို့ရင်ခွင်းရုံဘက်ကိုလာနေကြပြီ။ Okay အာမတ်။မကြခင်မှာပဲရဲရရှိဘက်နဲ့ဒေါက်တာဆိုနာတို့ရင်ခွင်းရုံတကားကိုဖွင့်ပြီးဝင်လာကြတယ်။အလားရုတ်တရက်မြင်လိုက်ရတဲ့မြင်ကွင်းကြောင့်ဒေါက်တာဆိုနာကဖျားတားလိုက်ပေမဲ့လေရဲရရှိဘကကျမ်းမြေပေါ်ကိုလဲကျနေတဲ့လုံချုံကြီးခေါင်းဆောင်နဲ့အိုမာကိုအသေးချာကြည့်နေတယ်။ရဲရရှိဘကိုမြင်လိုက်တာကြောင့်အိုမာအားတက်သွားပြီးအခုညီတောင်းပါလေ။ကျွန်ုပ်ကိုကယ်ပါအောင်ဗျာ။ကျွန်ုပ်ကိုတတ်နေပြီ။ကယ်ကြပါအောင်။ရဲရရှိဘကအိုမာထံကိုသွားရင်ခြေလမ်းပြင်လိုက်စင်မှာဒေါက်တာမူရက်ကရဲရရှိဘကရဲ့လက်မောင်းကိုဆုပ်ကိုင်ပြီးတော့မသွားဖို့တားလိုက်ပါလေ။ဘာမှမလှုပ်ရှားနဲ့ဘက။ခမားကဒီအတိုင်းရက်ကြည့်နေရလားဒေါက်တာမူရက်ရက်မကြည့်လို့မဖြစ်လို့ရက်ကြည့်နေတာဘောဘ
จ้ามีมามาเลี้ยนี่เลยลงจงยีกาอุมาโกเก็บบุตัวเองอะคู่หลุดพี่ตัวละพวกอล้องนี่กูจี้แหลงอุบะดาวดามูเรกาอล้องเซมามาอล้องนี่กูมิงอปะไล่แต่อาคามาเยยยาชีบะกาตริทามีตัวบาริฮะบะหลุดพี่ย่าละโรขะมย้าไม่ยงเนอะอย่าริบ่อบะซารากูปูเวนบีขะมย้าเยหลูริกูลุตัดมุเนอะฉุเรแท่ไล่แต่ตะยะคันกาအိုမကိုတတ်မလို့လုံနေတဲ့သူပဲပါ။ဘာ?ခမားမယုံရင် CCTV ပြပါမယ်။ဒေါက်တာမူရက်ပြောနေတာအမှန်ပဲဆုံတော့ကြည်။ရဲရရှိဘကဒေါက်တာမူရက်နဲ့ဒေါက်တာဆိုနာကိုခေါင်းငိပြလိုက်ပြီးရင်ခွေးရုံတစ်ခုလုံးမျက်စိကစားလိုက်တယ်။ဟိုကောင်းရဲ့အလောင်းထဲထားတဲ့အန်ဝတ်ကဘာမှလဲ။ဘာလို့မလဲဆုံတော့ကြည်။ဘာမှသွားမလို့နဲ့နော်။တနက်နဲ့ထပ်ပြီးပြစ်တတ်ခြင်းလို့။ဟာ။ပြေးပြေးအလောင်းထဲတဲ့အန်ဝတ်တကားကတကြံကြံရိုက်ခတ်နေပြီးအထဲမှာရှုပ်ခနဲ့ထွက်လာတဲ့အလောင်းကိုမြင်တွေ့လိုက်ရတဲ့အခါလုံကြုံရင်ဝင်တဲ့၃ယောက်ရေခဲတိုက်တကားကိုဖွင့်ပြီးထွက်ပြေးပါတော့လေမင်းမတူလေသူ့ကိုလွှတ်ပေးလိုက်ပါမင်းလိုအပ်တဲ့အကူအညီကိုဟောဒီရဲရရှိကလုပ်ပေးပါလိမ့်မယ်မင်းကိုတတ်တဲ့တရက်ခန့်တွေကိုဟောဒီရဲရရှိဘကစုံစမ်းနေတယ်ဘာမှမဆိုင်တဲ့သူတွေကိုလွှတ်ပေးလိုက်ပါငါတောင်းပန်ပါတယ်ဒေါက်တာမူရက်ကကျန်းမြန်မာဒူးထောက်ပြီးတောင်းပန်လိုက်တဲ့အခါအိုမာရဲ့လက်ထဲကခွဲစိတ်ခံသုံးဓာတ်ကလွတ်ကျသွားပြီးအိုမာကရင်ခွဲစင်ပေါ်မှာချက်ချင်းဆင်းပြေးလာတယ်။တဆက်ဆက်လှုပ်နေတဲ့အလောင်းကောင်တွေလည်းငြိမ်သက်သွားကြတယ်။အိုမာအရေးပေါ်ကိုအမြန်သွား။ဒီကောင်အရန်ကြောက်ဖို့ကောင်းတယ်။ငါသိတယ်။အရေးပေါ်ကိုသွားပြီးဆေးကုပ်ဖို့လုပ်ပါ။ဟုတ်ကဲ့ဒေါက်တာ။ရင်ခွဲရုံထဲမှာအိုမာထွက်သွားတဲ့အခါဒေါက်တာမူရက်ကကျန်းမြန်ပေါ်လဲကျနေတဲ့လုံခြုံရေးခေါင်းဆောင်တန်းသွားကလေဘေးမှာသွေးကြောကိုစမ်းသပ်ပြီးခေါင်းခါလိုက်တယ်။အချိန်နေဘလို့လဲဒေါက်တာမူရက်အသက်မရှိတော့ဘူးဒေါက်တာဆိုနာ။တယောက်တော့သွားပြန်ပြီ။ဒေါက်တာမူရက်ကလုံခြုံရေးခေါင်းဆောင်ရဲ့မျက်ခွဲအားဖုံးအုပ်ပေးနေစဉ်ရဲအရာရှိဘကရင်ခွဲရုံအခန်းကိုလက်ကင်ဖုံးနဲ့တပ်ပုံရိုက်နေတယ်။ကျမ်းမြေပေါ်မှာရေးထားတဲ့စာရီးယားဘာတွေလဲ။ဘသူရေးတာလဲ။တူရကီစာမဟုတ်ဘူးဗျ။အာရဗိလည်းမဟုတ်ဘူး။ကျွန်တော်လည်းတွေ့တယ်ဗျ။အဲ့ဒီစာကဂျော်ဂျီယာအက္ခရာဘသူရေးတယ်ဆိုတာကတော့ CCTV ပြန်ကြည့်မှသိလိမ့်မယ်။ဂျော်ဂျီယာအက္ခရာဆိုတာတေဂျာလာဒေါက်တာမူရက်တေဂျာလေဘတ်ကောင်းပြီလေ CCTV ပြန်ကြည့်ကြတာပေါ့ဒီလူကိုဒီအတိုင်းထောင်းကျွန်တော်စကမ်းကိုဖုံးဆက်ပြီးအဖွဲ့ကြီးခေါ်လိုက်အောင်မယ်။ဟုတ်ကဲ့ဘတ်ရဲရရှိဘတ်ဖုံးဆက်ဖို့ပြင်လိုက်တဲ့အချိန်မှာလက်ဆေးဘေးစင်ကိုတစုံတစ်ခုနဲ့ရိုက်ခွဲလိုက်တယ်လို့ပဲကွဲကြေသွားပြီးကြည့်မှန်လဲကွဲအပ်သွားပါလိမ့်။အလားဘလို့ဖြစ်တာလဲကျွန်တော်တို့သွားတင်ပြီဒေါက်တာဆိုနာအခြေအနေမကောင်းတော့ဘူးဟုတ်တယ်ဒေါက်တာမူလက်ရဲရရှိဘကခါမချိတ်ဆွဲထားတဲ့ပစ္စတိုကိုထုတ်ယူလိုက်စဉ်ကျမ်းမြေပေါ်မှာပြန်ကျဲနေတဲ့ခွေးစိကရိယာများကလေထဲသို့မြောက်တက်က၃ယောက်စလုံးထံကိုချိန်ရွယ်ထားပါလိဒေါက်တာမူလက်ကဒေါက်တာဆိုနာကိုအပြင်ထွက်ဖို့လက်ကုပ်ပြီးအချက်ပေးလိုက်တာကြောင့်ဒေါက်တာဆိုနာကတကားကိုအမြန်ဖွင့်ကထွက်သွားပါလိဘကအမြန်ထွက်ကြရအောင်ခမားသွားကျင်သွားစခန်းကိုဖုံးဆက်ပြီးကျွန်တော်တက်ဖွဲ့ကိုခေါ်မယ်။ဒေါက်တာမူရက်ကနောက်သို့တလန်းချင်းဆုပ်ပြီးအခန်းတကားကိုဖွင့်လိုက်တဲ့အချိန်မှာပင်အလောင်းတစ်ခုကထထိုင်လိုက်ပြီးခြုံလွှမ်းထားတဲ့အဖြူရောင်ပိတ်ဆကကွာကျသွားပါလိမ့်။ဇာရာဘတ်ညမြလားခမရသွားကျင်သွားပါဒေါက်တာမူရက်ရဲရရှိဘတ်ကထန်ရည်သားဖြစ်နေတဲ့ဇာရာထံကိုတနက်နဲ့ချိန်ယွင်လိုက်တယ်။အဲ့ဒီအချိန်မှာပင်ရင်ခွဲရုံအတွဲမှာမိများတစ်ဖက်ဖက်ဖြစ်လာကြတယ်။လာပါဘတ်အခြေအနေမကောင်းတော့ဘူး။အခြေအနေမကောင်းမှန်းရဲအရာရှိဘတ်ကိုယ်တိုင်တဘောပေါက်နားလဲပြီးမဲ့လေမယုံကြည်ကြောင်းပြောဆိုခဲ့ဘူးတာကြောင့်ထွက်မသွားခြင်းဖြစ်ပါလိမ့်။အဲ့ဒီအချိန်မှာညနေကျက်ပေါ်ကမိเจ้าတွေအလိုလိုပေါက်ကွဲသွားတာနဲ့တပြိုင်နက်လေထဲမှာမြောက်တက်နေတဲ့ခွဲစိတ်ကရိယာတွေကရဲအရာရှိဘတ်ထံကိုအရှိန်နဲ့ပြေးဝင်လာကြပါလိမ့်။ပြေးအဲ့ဒီအခါမှာတော့ရဲအရာရှိဘတ်ကဟမ်းမဆောင်နိုင်တော့ပါဘူးပြေးဝင်လာတဲ့ခွဲစိတ်ကရိယာတွေကိုအလင်းမြန်ဆုံးငုံရှောင်ရင်ဒေါက်တာမူရက်ကိုတွန်းပြီးရင်ခွဲရုံအပြင်ဘက်ကိုကိုတပတ်လင့်ကထွက်လိုက်ပါတော့တယ်ဘာမစ္စတရီချန်နယ်ရနေစာရေးဆရာလေးဦးဟန်ရဲ့ရန်ဆိုတဲ့ပရာလောကဇာလံတွေရဲ့အပိုင်း၃ကိုထုတ်လွှင့်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာနောက်တစ်ခေါက်မှအပိုင်း၄ကိုဆက်လက်ထုတ်လွှင့်ပေးအောင်ပါမို့အပိုင်း၄မှာပြန်လည်ဆုံတွေ့ကြပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ